Mingla Bakamia Tano Andua. Do we yum than Jaya Nilis and I change Tino Song Yashi Tare, Trenugu, Dissa Bimaba? Yamat Yunis, Jugopan, Sign Mune, Mongu Belgo, Sikosi, Sitamala, Satoyan Nay, Nenny Bima, ARPB, sit down two lani at the jaw. Did I get Piduriga, that way Pientan Pilamago, so in Nichare Lupusuare? Then Gary Barway, saying a long yin barre, Sitonga. Said the Malasa Choya Ninyama, Jugopan Saima, Yaladru. Said that the Choga, Muya Tausan Nijarelu, Didagan Yoga, Yosuare. Any Sitjong Mioke, Manasa Nai Grega, Jugopan Saima, Lesson Miru, Pietau Tarawa. Sikosi Lenaga in Tedriha, Garigu, Tagevi, Chilin Tadwagedru. Jugopan Saim Yuga, Tadane, Taipwe Pientan La Nidelu, Didagan Riga, Suare. Any Sitjoma, Sikosi Lenaga, Puega, Eatia, Nibada Babi, Tamunia Piduce, Yuma Piduce, Pansi Piduce. Jinsan job, you do say, Manamia, Alo, Chilean, Tadwa Kerawa. Sikau si, Baga Sudubo, Ea, Toya Nibashibi, Amandi, Bagale, Ea, Toya Nibashi, Tajau, Taipwe, Pientan Lamaku, Jugo Bensai, and Nina Mani, Taine, Yariga, Dizaganiga, Mongo, Niga, Nogu Yamale, Ea, Nazi, Winjalau, Jorema, Sakan Chan, Nitani, Tajau, Dizagan, the Chuga, Denshaw, Pinsen, Niragu, Shang Bien, Michubi, Sishaune, Durebu, Akon, Piemelu, Sikosi, Lena Gaibiga, Change of Moody, Pilu Kewarek. When I saw Munema, Setamala, Sachoyan name, Mole Vanga, saw PDF Ne, Sikosi, Tedri, Taipwe Pipwabi, Seta, Sayo Terminate, Taya, Doget Elu, saw PDF got the Reto Yamare, saw Kanji Lamai Ma, Mole Dona, you winning ga. Let me wear go pick up the lagere, Sikosi, the air, the Yaniba, Bade, Sijongo. So PDF, a two joja, mine, the puega, mine quite like Kate, comma, Sikosi Baga, say out termine, Taya Yadog, get elu suare. Maybe I wear a chinny, yet they so near sing or deja, a team of puna in the way. Sikosi, that regard, lend the jury name, pick up in me, so PDF, the puepagado, a tiga jar so machine way, so quan, nine get elu, popia tavare. Any lube, Maguida, mute the mune. Majigongji Jioma, the Malasa Chowyan name and a banga, Sio Suli, Wayang Hui Nauta Jow, NJ Shia, Nibaga, Pidu Dodong, Niba, Pelo Yagu, Deshaw Niarelu, Didagan, we got Yosuare, Majigongji Jioma, said the Malasa Chowyan name and a Satanai, Winjama, Telanga, PDF, Aquarius, Shire Suvi, Drempe, Sikosi, Tapwe, Donsi, Niba, Sange, Sachosine, Wayang Hui Nauta Gajaralu, Jada Yoga, Yosuare. So Suria and Adipati Wayane Pidurine CDN when Henry and Arigu when we get the loo. Pony Jongule when we dojabi. Molena Nai Winjama, Pian Doake Elu Tiabi me, Juagu drone in a game town in Elule, Tiare Dojamalu, Pian Yeja de Ulu Tidakanica, Piosuare, Nudimuma, Pigare Sitamala Shenigale, So Suriha, Tidaka Pidu, Koneyoku, Pansi Doake Elu Tiavare. Chendine, Gambalane, Maguida, saw Mune, Sama, Sidamala, Sachoyan Nega, Gambala, CDF Ne, Sikosi, Tedri, Taipwe, Pipwabi, Sikosi Baga, Koneyote, Songa, Miabia, Yashi, Doga, Elu, CDF Guard, and Topia Mare, Chendine, Gendrim Mugu, ARPU, Lade, saw Mune, Laushi, Gaba Saga, Sikosi, Tadaribu, Gambala, CDF Guard, Sone, Gambala, Nesama, Japia, Taikade, Kama. Sikosi Baga, Koneyote, so me, Miabia, Tigatan, Yashibi, so qua, Dajarelu, Suare. Sikosi Baga, Lena Girin, Piale, Pika Kevi Mele, Gambala, CDF Baga, Tigajaso, Mushiga, Ulu, Pobiavare. Gambala Nunema, Sangayan Nigale, CDF, Tapuene, Jeffer Sikosi, Tedri, Taipwe, Pipwa, Keda, Pibi. Sikosi Baga, Layote, Songa, Miabia, Tan, Yashiga, Elu, Suare. Ribabu de Nenele, a team of you. Matopia did a Taipwe, Drene, Taipwe, Pipwa, and Niarebu. Limuku, yes, Samana di Poma, Shida Pianwidari, Mapulo Jabu, Lina, I don't have it. Gulatamaga, Turin Yilagango, Tamaji Ucho, Motonga, Nudan Nuye, Suya, Apuego, Guzabu, be Tayonibe, Sikosi Bagaro, Tayoko, Miabau, the Kinjeha, Sikosiko, Gulatamaga, Tanaman Nine, PR, Pede, Che, Nelu, Nangay, Lila, don't do that, don't the Javare, Tijo, Abuso, Guro, Taunga, Topiabi Baba. နှစ်ဆက်6ကြိမ်မြောက်ကုလသမဂထွေထွေညီလာခံဖွင့်ပွဲအစည်းအဝေးကိုစက်တင်ဘာ14ရက်နေ့ကစတင်ပြီးကျင်းပနေတာပါဖွင့်ပွဲအစည်းအဝေးမျက်နှာဆောင်ကြီးအစည်းအဝေးတွေကိုတာမတ်ကြီးဦးကျော်မိုးထွန်းကမြို့သားညီရေးအစိုးရကိုကိုစားပြုပြီးတက်ရောက်နေပါတယ်တဖက်မှာတော့စစ်ကောင်စီကိုစားပြုကိုယ်စားလှယ်ကတော့တက်ရောက်ခွင့်မရှိဘူးလို့သိရပါတယ်ဒီလိုအခြေအနေကိုကြည့်ရင်စစ်ကောင်စီကိုနိုင်ငံတကာရဲ့ထောက်
တွေ့ရမှာဖြစ်တယ်လို့နိုင်ငံရေးအကဲခတ်သူတွေကသုံးသပ်ကြပါတယ်။ဒါကုလသမဂ္ဂကတန်တမန်ကြီးချာချာစစ်ကောင်စီကိုဖိအားပေးနေတာလည်းဖြစ်တယ်လို့နိုင်ငံရေးလေလာသုံးသပ်သူတဦးဖြစ်တဲ့ဒေါက်တာလှကျော်စောကပြောပါတယ်။ဟိုကျမကြည့်တာကဒီလိုလေးစစ်ကောင်စီကိုနည်းနည်းဖိအားပေးတာနဲ့တူပါတယ်။ဟိုတရုတ်ကရောပြည်ရောအဓိကစစ်ကောင်စီက NLD နဲ့ဆွေးနွေးလာဖို့ပေါ့နော်။ဘာဖြစ်လို့လဲဆိုတော့ဟိုတရုတ်တို့ဘာလို့ဘက်ကအာဆီယံတို့ဘာလို့အားလုံးကလည်းဟိုဒီစစ်ကောင်စီနဲ့ NLD ကိုဆွေးနွေးပြီးတော့ငြင်းရစွာနဲ့ဟိုအေးချမ်းချမ်းဖြစ်စေတဲ့သဘောရှိတယ်ဗျ။အဲ့ဒါကြောင့်မလို့ဟိုဒါစစ်ကောင်စီကိုဝိုင်းပြီးတော့ဖိအားပေးတဲ့အခြေအနေလေးပဲကျွန်တော်ဟိုတွေ့ဆမှုပါလေ။ကုလသမဂ္ဂစီဝေးမတိုင်ခင်မှာစစ်ကောင်စီကိုယ်စားလှယ်ကိုတက်ရောက်ခွင့်မပေးဘဲအမျိုးသားညီညွတ်ရေးအစိုးရဖွဲ့ကိုယ်စားလှယ်ဦးကျော်မိုးထွန်းကိုပဲတက်ရောက်ခွင့်ပေးဖို့နဲ့တက်ရောက်ခွင့်ပေးပေမယ့်မိန့်ခွန်းပြောခွင့်မပေးဖို့အမေရိကန်နဲ့တရုတ်တို့ကြားချိုးတင်သဘောတူညီခဲ့တယ်ဆိုတဲ့သတင်းကိုတန်တမန်တိုင်ဝမ်ရဲ့အတန်းတွေကိုကူခါပြီး Foreign Magazine ကလည်းရေးသားခဲ့ပါတယ်။မြန်မာပြည်ရဲ့လက်ရှိအနေအထားလက်ရှိအခြေအနေအရကုလသမဂ္ဂရဲ့အခုဆောင်ရွက်ချက်ကအကောင်းဆုံးဖြစ်ပြီးမျှတတယ်လို့နိုင်ငံရေးလေလာသုံးသပ်သူဒေါက်တာကင်ဇော်ဝင်းကပြောပါတယ်။ဒီအခြေအနေကိုကြည့်ရင်ရှေးလျှောက်ကိစ္စတွေမှာအမျိုးသားညီညွတ်ရေးအစိုးရကအလေးထားတဲ့အနေအထားလို့လည်းသူကသုံးသပ်ပါတယ်။သူ့အနေနဲ့ကလက်ရှိနေတာလက်ရှိအချိန်မှာဒါအကောင်းဆုံးနည်းပဲနော်ဒီစားကောင်းဆောင်လျောက်ပတ်ဖို့နော်အဓိကကစစ်တော်စီဘက်ကမရဘူးပဲနော်ဥကျော်မထွန်းစီတခုတော့သူတောင်းဆိုလာတာပါလေဆိုဥကျော်မထွန်းကတက်လို့ရတယ်မိန်ကောင်မပြောပါနဲ့ဆိုတော့ဟိုအချိန်လေးကိုသူသိပြီးတော့မရုံတော့ဆိုးသွားတော့သူတော့မဖြစ်စေပဲထိန်းထားလိုက်တာမဆပါပဲတန်တမန်ကြီးရဲ့အသိခါတယ်ဒီလိုတင်းတင်းမွေ့ဟိုဆန်ကြီးကမှခိုင်းတိုင်းတာကိုလူကျော်များကနားလဲကြဘူးဟာဒီဘက်ကလည်းငါတို့ဘက်ကတာတယ်ဟေးကိုဘက်ကလည်းငါတို့ဘက်ကတာတယ်ဆိုရှောက်ပြီးပြောလိုက်ကြတာတကယ်တော့အချိန်လေးကိုထိန်းထားကြစပါတယ်နော်ဒါပေမဲ့ရှေ့လျှောက်တော့ကြည့်ရတာကတော့ကိုပြောမယ်အန်ယူဂျီဘက်ကတော့အလေးတာပါလေဒါပေမဲ့ရှောက်ကြည့်အောင်ပါပေါ့နော်စစ်ကောင်စီရဲ့နိုင်ငံတကာထောက်ခံမှုမရှိသလောက်နည်းပါးနေတာဟာပြည်တွင်းအင်အားစုတွေရဲ့ဆီယနာရှင်ဆန့်ကျင်ရေးလှုပ်ရှားမှုတွေအားကောင်းနေတာကြောင့်လို့ဒေါက်တာလှကျော်စောကသုံးသပ်ပါတယ်။ဒါကြောင့်ຫນွေဦးတော်လိုင်းရေးအောင်မြင်ဖို့စစ်ကောင်စီကိုထိကြံသွားစေဖို့အတွက်မြန်မာပြည်သူတွေအားလုံးနိုင်ရာတာဝန်ကိုထမ်းပြီးဆက်လက်ဆန့်ကျင်နေကြဖို့လိုအပ်တယ်လို့ဆိုပါတယ်။ပြည်သူလူထုရဲ့တိုက်ပွဲအရှင်မရှိညော့လာဟာဒါပေပေါင်းဆောင်တဲ့အကျိုးရှိတယ်ဗျာ။စစ်ကောင်စီကိုဖိအားပေးတာရောနိုင်ငံတကာကိုဖိအားပေးတာရောအဲ့ဒီအတွက်အင်တန်အကျိုးရှိတယ်။ဒါကြောင့်ပြည်သူလူထုကကိုယ်လုံးဆရာရှိတာကိုယ်လုံးပေါ့ဟုတ်ကဲ့။နော်လက်နက်ကင်တော်ငန်းကြီးကိုယုံကြည်တဲ့လူကလည်းလက်နက်ကင်တော့ဆရာရှိတာလို့ပေါ့နော်အဲမြို့ပြမှာဟောလက်ပြတဲ့လူကလည်းမြို့ပြမှာမြို့ပြပျောက်ကြားလို့ပါအဲ့လိုပေါ့အဲ့လိုဖိအားပေးတဲ့လူကလည်းဒီ CDM လို့တွေ့ရပါလေလို့အဲနိုင်ငံတကာကဟိုဆန္ဒပြတာတို့နော်ခူရာတန်းတာတို့ကျမတို့ဒီစစ်အာဏာရှင်စနစ်ကိုဖန့်ကျင်တဲ့ဆုပ်ရှားမှုတွေတော့ပကောင်းဆုံးကဆက်လုပ်ရလိမ့်မယ်ထင်ပါတယ်စစ်ကောင်စီနဲ့အမျိုးသားညီညွတ်ရေးအစိုးရအဖွဲ့ကြားဘယ်အဖွဲ့ရဲ့ကိုယ်စားလှယ်ကိုရွေးမလဲဆိုတာကတော့ရီချင်းစစ်ကော်မတီ၊ခရီးတန်းစစ်ကော်မတီရဲ့ဆုံးဖြတ်ချက်တွေကိုစောင့်ကြည့်ရအောင်ပါပါ။ရီချင်းစစ်ကော်မတီမှာအမေရိကန်၊တရုတ်၊ရုရှားပါဝင်၊ဘာဟားမား၊ဘူတန်၊ချီလီ၊ဆီယာလီယွန်၊နမီးဘီးယားနဲ့ဆွီဒင်နိုင်ငံတို့ပါဝင်ပါတယ်။အဲဒီကော်မတီရဲ့အစည်းအဝေးတွေဟာလာမယ့်နိုဝင်ဘာလထဲမှာစတင်သွားဖို့ရှိနေပေမယ့်ကုလသမဂ္ဂအနေနဲ့ဆုံးဖြတ်ချက်မချဘဲရွှေ့ဆိုင်သွားဖို့များတယ်လို့လီလာသူတွေကဆိုကြပါတယ်။ဒီအခြေအနေတွေနဲ့ပတ်သက်လို့စစ်ကောင်စီဘက်ကတော့တစုံတရာထုတ်ပြန်ထားတာမရှိသေးပါဘူးကျွန်တော်ထပ်အောင်ပါမန္တလေးမြို့မဟာအောင်မြင်မြို့နယ်တန်လျက်မော်အနောက်ရပ်ကွက်မှာအစ်စ်ပြန်စောင့်နေတဲ့ရပ်ကွက်အုပ်ချုပ်ရေးမှူးရုံးကိုစက်တဘာလ16ရက်နေ့ညနေပိုင်းကဘုံနယ်ပြစ်ခတ်ခဲ့ရပါတယ်တန်လျက်မော်အနောက်ရပ်ကွက်အုပ်ချုပ်ရေးမှူးရုံးဟာမေလ1ရက်နေ့ညပိုင်းကမီးလောင်ခဲ့တာကြောင့်အခုအခါပြန်လည်စောင့်လုပ်နေတာဖြစ်ပြီးဘုံပေါက်ကွဲမှုကြောင့်လူအထိကိမရှိဘူးလို့သိရပါတယ်ဒီလိုရက်ကွက်အုပ်ချုပ်ရေးမှူးရုံးအသစ်စောက်တာနဲ့ပတ်သက်လို့ရက်တံပေးဖို့ GSP ပြည်သူ့ကာကွယ်ရေးအဖွဲ့ကတရေထုတ်ပြန်ထားပါတယ်ခင်ဗျာ။စကိုင်းတိုင်းကမ်လူမျိုးနယ်ရွှေဘုံမြစ်ကြီးနားလမ်းတနေရာမှာစက်တမလ16ရက်နေ့ညနေ3နာရီဝန်းကျင်ကကမ်လူကနေထွက်လာတဲ့စစ်ရင်တန်း3စီးကိုဘိုက်ခွဲတိုက်ခိုက်ခဲ့တယ်လို့ကမ်လူ PDF ကတရေထုတ်ပြန်ကြေညာပါတယ်။အဲ့ဒီတိုက်ခိုက်မှုကြောင့်စစ်ကား3စီးလုံးအထိနာခဲ့ပြီးထိခိုက်ဒဏ်ရာရရှိမှုအခြေအနေတော့အတိအကျမသိရသေးပါဘူး။ကမ်ဘလူ PDF အနေနဲ့ပြည်သူတွေးကြွေးအတွက်နေ့စဉ်လှုပ်ရှားမှုတွေပြုလုပ်နေတာဖြစ်ပြီးစစ်ကောင်စီရဲ့အကျိုးစီးပွားကိုအထောက်အကူပြုနေတဲ့မိုင်တဲတာဝါတိုင်းတွေကလည်းဆက်လက်တိုက်ခိုက်ဖျက်ဆီးနေတယ်လို့ဆိုပါတယ်စက်တမလ15ရက်နေ့ညပိုင်းကလည်းဇဗန်နန်သာရွာမှာရှိတဲ့မိုင်တဲတာဝါတိုင်းကိုဖျက်ဆီးခဲ့ကြောင်းပြောဆိုပါတယ်ခင်ဗျာ
ဒီမနက်ကမှတရားအနာသိမ့်ကာလခုနှစ်လခွဲကျော်အကြာအကြောင်းဖက်စစ်တပ်ပြခတ်တစ်ဖြတ်မှုကြောင့်အပြစ်မဲ့တဲ့ကြာဆုံးပြည်သူအယောက်ထောင်းတရာကျော်ရှိလာပြီလို့နိုင်ငံရေးအကျဉ်းသားများကကိုကြီးစောင့်ရှောက်ရတဲ့ မျိုးတော်လေးကာလအတွင်းမှာပြည်သူ၈၂၂၂တုံးယောက်ဖမ်းဆီးခံခဲ့ရပြီး၆၅၂၆ယောက်ကတော့လက်ရှိချုံတော်ခံထားရတဲ့ဖြစ်တယ်လို့အဲ့ဒီထဲက၂၂၆ယောက်ကတော့ထောင်ဒဏ်ချမှတ်ခံထားပါတယ်ပြစ်ဒဏ်ကျခံရတဲ့သူတွေထဲကအသက် ထောင်996ရောက်ရှိပြီသူတို့ထဲကမျက်ွယ်တည်တံချမှတ်ခံထားရတဲ့သူ36ကိုရောက်ပါဝင်136ရောက်ပါဝင်တရား16ရှိအောင်ဟာမျက်ွယ်ပြစ်ဒဏ်ချမှတ်ခံထားရပြီတည်တံချမှတ်ခံထားရတဲ့သူစုစုပေါင်း69ရောက်ရှိပြီဖြစ်ပါတယ်ခင်ဗျာမန္တလေးတိုင်းဘိုးကုံမြို့ရွှေကူရက်ကွက်မှာစစ်သမားလက်16ရက်နေ့ညနေ9နာရီဝန်းကျင်ကအမျိုးသားတယောက်တနက်နဲ့ပြစ်သက်ခံခဲ့ရပြီးတေဆုံးသွားခဲ့တယ်လို့ဒေသခံတွေကပြောဆိုပါ
ကျွန်တော်တို့မျိုးပြည်သူစေယုံကိုပို့ဆောင်ထားပါတယ်။နောက်ကြောကိုတနက်3ချက်အပြစ်ခံခဲ့ရပြီးတိတ်ဆုံးသွားတာဖြစ်တယ်လို့တိတ်ဆုံးသွားတဲ့သူဟာရေနှုန်းကဒလန်ဆိုပြီးလိုင်းပေါ်မှာအတင်းခံရတဲ့အတွက်အဲ့ဒီနောက်မှာတော့ပြန်လဲညှိနှိုင်းပြီးတော့ပြန်ဖြတ်လိုက်ကြတယ်လို့တရားခံတယောက်ကပြောဆိုပါတယ်။စေအုပ်စုကိုဥက္ကုံကျော်မိုးကဒရင်ပေးတဲ့အတွက်ကြောင့်မိုးကုံမျိုးမှာဖမ်းဆီးခံထား
ကျွန်တော်တို့ကိုယ်စားလှယ်ကိုတိုင်ခဲ့ရပါတယ်ခင်ဗျာစကိုင်းတိုင်းခင်ဦးမြို့နယ်ကံတိရွာနယ်လက်ပံကြီးရွာတို့ကပြူစောတိအဖွဲ့ဝင်၂ယောက်ကိုကင်းကော်ပိုရာကရှင်းလင်းတုတ်တင်ပြီးတဲ့နောက်ကံတိကြီးရွာကိုအင်စီက၅၀အပါဝင်ဆိုင်ကယ်တွေနဲ့ရဝတ်လက်နက်ကင်တွေရောက်လာပြီးကြေးရွာအတွင်းကပြည်သူ၂၂ငါးယောက်ထပ်မနေကိုဖမ်းဆီးကတချို့သူတွေကိုရိုက်နှက်စစ်ဆေးတာတွေပြုလုပ်နေတယ်လ
ဒီစေသိန်းရဲ့ရွေးခိုင်းထားပြီးမတက်နိုင်တဲ့သူတွေများတဲ့အကြောင်းအသက်ခံရတဲ့သူရဲ့အိမ်မှာညာကပြူစောတိအဖွဲ့ဝင်လို့ထင်ရတဲ့လက်နက်ကင်တွေနဲ့စစ်သားအချို့စောင့်နေကြောင်းဒါကံတွေကပြောဆိုပါတယ်ကံတဲ့ကြွေးရတာပြူစောတိအဖွဲ့ဝင်အသက်30နီးပါးရှိတဲ့ကုတူလိုင်ကျွန်တော်နောက်ဖက်လက်မီတဲမှာမြစီကျဲနေတဲ့ချိန်စစ်တမလား16ရက်နေ့မနက် 16ရက်နေ့နေ့လယ်3:00အချိန်ဝန်းကျင်ကဒါထန်ရွေနဲ့တိုက်ဆုံးနေတာဖြစ်ပါတယ်ဒီကိစ္စကိုခင်ဦးမြို့နယ်တော်ကြီးမွေဟောက်အဖွဲ့ကင်းကော်ဗရာကနှစ်နှစ်ယောက်မြောက်ရှင်းလင်းတုတ်တင်ခဲ့တာဖြစ်တယ်လို့အတီအလင်းကြေညာထားပြီးဖြစ်ပါတယ်ခင်ဗျမကွေးတိုင်းပွင့်ဖြူမြို့မှာစစ်တမလား16ရက်နေ့နေ့ပိုင်းကစီရီယံပြုတ်လုပ်နေတဲ့ကျောင်းဆရာမှာတယောက်ကို စေအုပ်စုပြုတ်ကြရတဲ့အတွက်ငင်းကျန်းစွာဆန္ဒပြတဲ့အချိန်မှာခေါင်းဆောင်အဖြစ်တာဝန်ယူခဲ့ပြီးပဲစစ်ကောင်စီကဖောင်ရန်ထုတ်ထားတာမရှိသလိုထွက်ပြေးတိမ်းလျှောက်လာလည်းမရှိပဲသူ့ရဲ့နေအိမ်မှာပဲနေထိုင်ခဲ့တာလို့ဆိုပါတယ်အဲ့ဒီဆီယာမဟာစလင်းမြို့နယ်လက်တန်ကောင်းကြီးရွာအထက်ကခွဲမှာတာဝန်ကျနေတာဖြစ်ပြီးစေအုပ်စုအာဏာသိမ်းကြတဲ့ကစီဒီယံပြုတ်လုပ်နေတာလို့ဒေသခံတွေစီက
Manega, Manasse, and I, Wijanga, Pisori, a Pawini, Pete, Utumau, Ude Winduha, Maitau in a Madonna Sa, Pau Quebi, a Pientan, Taya Yagega. Then I, Wijan and Jamado, they so bargain, Tidagan Yoga, Tibu Gosuare, Kaila Yaga, Pisori, Gonsal, Mau Usa, Miro, Sil Sulin, Puwanga. Akula, by a Dumabe, Paintau, Tichu Gong, Juadine. Tiro Queen Tiorima, my pop quay, the Nanugu, Pinid Alu Suare. Pomu Nerema, Sikos Yet Labasi, Telandri Pite, Pusori, a quay windway, my pop quay be de Sonaha, Leshi Chanti, Chow Yau Shibi Lu, Didakanri, Sigani, Tishiawa.
စကိုင်းတိုင်းမော်ရမျိုးစစ်မှုဆောင်မှာရှိတဲ့စစ်တပ်ထုတ်ကုန်တစ်ခုဖြစ်တဲ့မြန်မာပြည်ဟာတူလောင်ယုံမှာစစ်တမလာ16ရက်နေ့ညခုနှစ်နာရီကဘုံပေါက်ကွယ်မှုဖြစ်ခဲ့ပါတယ်စစ်တပ်ထုတ်ကုန်မြန်မာပြည်ဟာတူလောင်ယုံကိုမုံရွာတမဏိအဖွဲ့သားများ MPDF ကိုစားပြုအဖွဲ့ကဘုံပေါက်ခွဲခဲ့တာဖြစ်တယ်လို့သိရပါတယ်စစ်တပ်ရဲ့ထောက်တိုင်တွေဖြစ်တဲ့မိုင်းတဲမြန်မာပြည်ဟာစစ်
Mare, Longan Asia by a Twingaway, Chowka Lance, sit up by my day, Jungu, Paukemu Pilu Kerry, Julia at Jay, Nama Bia, Tolo Yang Chari, Sayungu, Paukeg up to body, the Paukemuha, Yong and Dan, Bidurigo, Tikamu, Shibulu, Dia, whatever. Was about the Dan, Tongla Lau Shibi, Pete, Paku, and now Chan, Tilaga, Zabakin, Chuma. ဖြုတ်ပိုးကြောက်ရောက်တာတွေရှိနေပေမဲ့ကိုဗစ်-19ကာယောဂါကာကွယ်ထိန်းချုပ်ရေးအတွက်အတွားလာကန့်သက်တာတွေရှိတဲ့အတွက်ကြောင့်အချိန်မီကာကွယ်နှိမ်နင်းနိုင်ဖို့အခက်အခဲတွေဖြစ်နေပါတယ်ဒီသတင်းကိုထောက်အောင်ပြပို့ထားတာပါမိုးစပါးတက်တန်ကာလာတွင်ဆွန်လကနေအော်တိုဘာလာထီကဖြုတ်ပိုးကြောက်ရောက်တဲ့ကာလာတွေဖြစ်ပါတယ်လက်ရှိမှာတော့လက်ဗရမ်မြို့နယ်ရှိဘက်ကစပါးဆိုင်ခင်းတွေမှာဖြုတ
Naimo, Yeji Lanebi, Sapu, when I got Chiwa, your Quincy Pinabi Longan with Sawyer Naimo, Loa Lavare, Kayoga Tencho Ye Simani Jama, Tina Gawai Longan with Loka Naimo, Kakeshi Nilo, Labramune, Sapu Uzitana down when she did Uga Piovare. ကလေးတော်မှာပဲအဲ့ကဈေးမော်ဒီမှာအဲ့ဘူးလေကုန်တယ်အဲ့ဒါအဲ့လောက်ပြီးတော့ကျွန်တော်တို့တောင်သူတွေဘက်ကအဆွမ်းကုန်ကြိုးစားတယ်ဒါပြီးတော့ခုအဆွမ်းကုန်ကြိုးစားတော့လေလင်းကားတဲ့အချိန်ကြီးဘိုးကပေါင်းတော့မပြေဘူးမပြေတဲ့အခါကျတော့ဘယ်လိုဖြစ်နေလဲဆိုတော့ကျွန်တော်တို့ကပိုးနဲ့ဟိုတက်တယ်လို့ဆိုရင်တအားဟိုဟာပြုတ်ပြီးတော့ကျွန်တော်တို့တောင်သူတွေမှာတော်တော်လေးဟိုနင်းလာနေတယ်တ
Nebalanga, Newsy Tire Chat Side Pure, Jagging with Bobby Mialabare, D. Cheniga, Pubucha, Zibo Bobby Agonzere, Sign Nissan, Pianle Pibare, Leguinema, Himapiachiniaga, Pubucha Mugo, Pumiala Ziretra, Yito Tabu Lua Bare, Dabi, Yenudega, Pubucha Ocade, Jubia Drigo, Micho Bibule, Lua Bare, Pubugo, TDA or Nini Namodra, C. Pianamale, Senate Jap Pianamuga, Yiji de Lusuare. ตรงน่ะเลยที่ดูสิกูหม่าออมบ่ตรงไหนบ่เนี่ยตัวอเปญจีเนี่ยยีเนี่ยที่นี่แหละอสนามาอีเผ่ากันนี่ดาโอ้ฮู้ว่ายีตอกละอเปญติอยู่สุบละไอ้หลุนี่တော့ไอ้อฉิโหย่องเพี้ยนไหนมาตัวหน่อมหมู่ส่วนเนาะอปอยันนี่ดิเพี้ยนตัวหลุတော့ไม่อยากโอ้โอเคโอเคเออเพี้ยนไปมั้ยเลยเพี้ยนเนี่ยนี้สนิทกันเลยหลุหลุนี่แหละดิหลุแต่เจ้าหน้านี่တော့
ကျွန်တော်လည်းပြောပြပါတယ်လက်ဗရန်မြို့နယ်ပါဝင်ပဲခူးတိုင်းနောက်ချမ်းဒေသကစပါးထွက်ရှိရာချက်ချာကြားတဲ့ဒေသဖြစ်ပြီးပြည်ပစံတင်ပို့မှုရဲ့60%ကနေလောက်ကအဲ့ဒီဒေသကနေတင်ပို့နေတာဖြစ်ပါတယ်ကျွန်တော်ထပ်အောင်ပါဒီမှာငယ်မှာတရထဲကိုဗစ်နိုင်တင်ဒီပြည်လူနာအသက်1900ကျော်ရှိလာခဲ့ပြီဖြစ်တယ်လို့စစ်ကောင်စီရဲ့လက်အောက်ခံကျွန်တော်ယုံကြည်ဌာနကစစ်သမားလက်16ရက်နေ့ညပိုင်းမှာ
ကျွန်တော်တို့ရဲ့ဆေးရုံတွေတခွဲစမ်းတဲ့ခန်းတွေမှာမပါဝင်မနဲ့ဆေးရုံစုရဲ့လောက်ခံတပ်မတော်ဆေးရုံတွေအများစုမှာစမ်းသက်စစ်ဆေးခဲ့တာဖြစ်ပြီးယောဂကုသမှုတိကျတဲ့ပမာဏအတိုင်းဆောက်လို့မသိနိုင်ပါဘူးစစ်ကောင်စီရဲ့လောက်ခံဝန်ကြီးဌာနရဲ့ထုတ်ပြန်ချက်ထဲမှာပြီးခဲ့တဲ့24နှစ်ရည်အတွင်းတခွဲ့နမူနာ2562ယောက်ရှိပါတယ်။ယောဂပြန်လဲပျောက်ကင်းတက်တာလို့ဆေးရုံကဆင်းဝင်ရတဲ့သူအရေတွက်ကတော့2689ယောက်ရှိတယ်လို့ပြောပါတယ်။လက်ရှိချိန်ထိမြန်မာနိုင်ငံမှာကိုဗစ်-19ကြောင့်သေဆုံးတဲ့သူကတော့83ယောက်ရှိတယ်လို့ပြောပါတယ်။လက်ရှိချိန်ထိမြန်မာနိုင်ငံမှာကိုဗစ-19ကြောင့်သေဆုံးတဲ့သူစုပေါင်း1648ယောက်ရှိတယ်လို့ပြောပါတယ်။လက်ရှိချိန်ထိမြန်မာနိုင်ငံမှာကိုဗစ-19ကြောင့်သေဆုံးတဲ့သူစုပေါင်း1648ယောက်
ဒီဝါရဲ့ကြတဲ့နေတဲ့အချိန်မှာကုန်စည်နှုန်းတက်နေတဲ့အတွက်ကြောင့်ရန်ကုန်မြို့ကအခြေခံလူဒန်းစားတွေစာဝတ်နေရေးခက်ခဲနေကြပါတယ်ဒီသတင်းကိုတူတာချမ်းသာကပြပို့ထားတာပါ စစ်ကောင်စီအနာသိမ်းပြီးနောက်ပိုင်းမြန်မာနိုင်ငံမှာယင်းနှစ်မြောက်နိုင်ငံရဲ့နိုင်ငံတကာကုမ္ပဏီအများစုထွက်ခွာသွားတာကြောင့်အခြေခံပြည်သူတွေဟာအလုပ်ကန်ကွန့်လန့်တွေဆုံးရှုံးပြီးစီးပွားရေးကျက်တယ်လာပါတယ်။တာမန်လူရန်သားတွေတရက်လုံးမှတရက်စားရတဲ့မြို့နယ်အခြေခံလူရန်သားတွေဟာစားဝတ်နေရေးခက်ခဲနေပါတယ်။စားဝတ်နေရေးခက်ခဲတွေနဲ့ပတ်သက်ပြီးအနည်းငယ်မှတူဦးကအခုလိုပြောပါတယ်။ဒီနေ့
ကျတဲ့ချက်ကြီးဖြစ်ရပါတယ်ပြီးတော့ဒီလားတွေဆိုလို့ရှိရင်ကျွန်တော်လုံးဝအလုပ်မရှိဘူးအလုပ်ကမရှိဘူးဆိုတာချက်လမ်းစာကိုမပေးနိုင်လို့ကျွန်တော်နားနေရတဲ့လားတွေတော့ဒီလုံးလားစာရမှာစားရတော့အဆင်မပြေရဘူးအများကြီးဖြစ်နေရပါတော့စာဝန်တွေခက်ခဲနေတဲ့အခြေခံလူရန်းသားတွေအတွက်ချင်းချင်းမျှဝေပြီးကူညီလှူဒန်းပေးသူတွေရှိပေမဲ့လိုအပ်ချက်ကိုဖြစ်စေနိုင်မှုခက်တယ်လို့ကူညီဆောင်ရွက်ပေးနေသူ
one gong jalu ranari, pillow me body. Tell us the Line Daya should be the Bama Sayonry, Loyonry, yes, I like that. Sawney, Kaka, Joni, Nega, Laya, Loloka, and Duria, Nebu, Kaka, Ule, Shinsania, Bari. Nago say, I'm waiting when they go with Dano, Biense, and they know such a get out, Lamacha Ladre, Sakomanga Mode, Dan Kayame, Nema Bidu, Donan, Yoshila, Lemelo, Kula, Puzzi, WF, Biga, Ebrenna Sado, and Nima, the debate of Yanga Bari. Namu Kama Muk John Dria Medure Tema Muni Ludanari Miazu Pibi Senior Dure Pubi Aloka Meshi Pila Jare Lu WF Biga 2 years Janugu Kuga Pioso Tavare Chano Duda Chanaba. It would be Yemi Danjaye Nele Sana Chain T now so Yashita Drenu Tesa Pigaba, Chano Onduba, Alongo Tio the Maracana.